Sayani, Yajanka, the Miyama, and another King Jesus in Pidomudo, Jangman Dutia, Nayaga, Seattle, Piaji, Kana, one child of Mure, Kunasene, Naji, Miao, Sayanetu, Jesus, Mingala, Erosino, Jangman Daija, Daku, Ditaune, Niyama. ဒီတိုက်တာရဲ့အတွင်းမှာရှိကြတဲ့ပုဂ္ဂိုလ်တွေရောအဝေးရဲ့မှာရှိကြတဲ့တာဝကတွေအားလုံးကြောင်းမန်းတရားသိနိုင်ဖို့ရာဆိုပြီးတော့အချိန်ကအုံမြင့်အနေအဖြစ်ရေးဆွဲပေးပြီးတော့ထားခဲ့တာဟာဘာကျမ်းပါလဲသုံးဆောင်လေးကျမ်းပဲเนาะပါပါဘုရားသုံးဆောင်လေးကျမ်းပဲเนาะပါပါဘုရားဦးဇင်းတို့ကလေးဘွားအနေစပြီးတော့သင်ယူခဲ့ရတာဒီသုံးဆောင်လေးကျမ်းရဲ့ကျေးဇူးကြောင့်နဲ့ အကုန်လုံးဟောတတ်တယ်ပြောတတ်တယ်တရားဆွေးနွေးရတယ်ဆိုတာဟာသုံးဆောင်တွေကျမ်းရဲ့ရေးသားခဲ့လို့ဒါလည်းရင်ဆရာတော်ကိုယ်တိုင်ရေးသားထားပေးခဲ့လို့ဒါလည်းရင်ဦးဇင်းတို့လည်းဟောနိုင်တာပြောနိုင်တယ်ဒါပေမဲ့အဲ့ဒီသုံးဆောင်တွေတဲ့ကိုလမ်းပြီးတော့ကြီးလိုက်မယ်ဆိုရင်ခေါင်းစည်းမှာ ကျမ်းဟာအဓိကဘာကိုညွှန်တယ်လဲဖရာလို့ဆရာတော်ကိုလျှောက်တော်တရားအားထုတ်ရင်တော့သုံးဆောင်တွေကျမ်းအတိုင်းသွားမှာပဲတူကပฏิပတ်ကိုညွှန်ပြပါပဲเนาะအဲ့ဒီသုံးဆောင်တွေကျမ်းရဲ့အခြေချက်ကိုလိုချင်နေဆိုရင်တော့ဘာနောက်ဆုံးထုတ်တဲ့ပရိညာစာဆောင်ဟာသုံးဆောင်တွေကျမ်းရဲ့အဓိပ္ပာယ်ကိုစာပေပရိယတိချိန်ဝင်ပေါ်မှာတင်ပြီးတော့အခြေရေးထားတာပါတဲ့ ပရိညာစာဆောင်အဲ့ဒါခင်ဗျားတို့တတ္တမဆရာတော်ဝေပြီးတော့ပေးနေတာအဲ့ဒါသုံးဆောင်တွေကျမ်းရဲ့ရှေ့ပိုင်းကိုကြောင်မန်းတတ္တိယနာယကဆရာတော်ဖျားကြီးကပြန်ချဲ့ပြထားတာတဲ့ဟုတ်လားဟုတ်ပါပါအဲ့ဒီမှာဗျာရေးထားတာတွေခင်ဗျားတို့ခန္ဓာ၅ပါးတဲ့ကဦးဇင်းတို့ဒီဝိညာဉ်နဲ့ခန္ဓာဆိုတဲ့အပိုင်းကဏ္ဍမှာလမ်းကြည့်ပေါ့စိတ်စေတသိက်ယုတ်မြင်ရမှာစိတ်စေတသိက်ယုတ်မြင်ရမှ
နန္တရာဟုတ်တယ်မလားအဲ့ဒါဦးဇင်းတို့တိတိကျကျအနေအားဖြင့်စကုဝိညာဉ်မနောဝိညာဉ်ဒီလိုအနေအားဖြင့်ခွဲမယ်ဆိုလို့ရှင်တော့ဦးဇင်းတို့ဟိုဘက်ညာတာပရိညာစာဆောင်ပဲပြန်ကြည့်ရတော့မှာနော်အဲ့တော့လင်းလင်းပြူပြူဝန္ဏအစင်ပရမတ်ကိုသိပြီးနေတာဒီဘယ်သူကသိရလဲမနောဝိညာဉ်ဟာလာစကုပ္ပတာရဆိုတဲ့မျက်စိအကြည်နဲ့လင်းလင်းဖြူဖြူဝန္ဏအစင်ပရမတ်နဲ့တိုက်လာတဲ့အချိန်ခါမှာမျက်စိပေါက်မှာဘာစိတ်ပေါ်မှာလဲပါဠိလိုပြောတော့စကုဝိညာဉ်စကုဝိညာဉ်စိတ်ပေါ်လာတာနော်အဲ့ဒီအစင်ရဲ့ပေါ်မှာပဲမနောဒွာရရောက်လာတဲ့အခါကျတော့ဒီလင်းလင်းဝန္ဏအစင်ပရမတ်ဒီလာပဲရွှေလာမင်းကြီးပဲလို့ထွေထွေလာလာထွေထွေထူးထူးလောက်ကြံဖန်တီးပြီးတည်တာနောဝိညာဉ်တန်တရားအဲ့ခါကြတော့ဦးဇင်းတို့ဝိပဿနာဉာဏ်နဲ့ရှုတဲ့အခါမှာအမြင်ခန္ဓာသည်လူကအမြင်ခန္ဓာလားအစင်းကအမြင်ခန္ဓာလားအစင်းကအမြင်ခန္ဓာပါဗျာအဲ့ဒါဆိုလို့ရှိရင်အစင်းရဲ့ပေါင်းစုထားတဲ့အမူအရာကရိယာဒုရဲ့အပေါ်မှာစိတ်ကပေါ့တာတော့လောက်ကြံနေရတာအဲ့တော့မိရဲ့မျက်စိပေါက်မှာအစင်းမျိုးစုံရူပါယုံလို့ပြောအပ်တဲ့ပရမတ်တိုက်တာနဲ့တပြိုင်နဲ့ဒီသိတယ်ဆိုတဲ့နန္တလေးမပေါ်ပါစေနဲ့လို့ခင်ဗျားတို့တားလို့ရပါမလားဘာဖြစ်လို့မရပရမတ်ဆက်ဆက်သစ္စာသဘောဖြစ်လေသောကြောင့်ဤတဲ့မပေါ်လို့မရဘူးတဲ့ပရမတ်မလို့ဟုတ်တယ်မလားကဲအခုဦးစင်းတို့တရားဟောတဲ့တရားဟောလာတော့ဓမ္မဂတိကတွေတပါပြီးတပါခင်ဗျားတို့ပြင်ပေါ်မှာတက်ပြီးတော့လာတယ်ခင်ဗျားတို့နားမပိတ်ထားပါနဲ့ဒီကနေပြီးတော့အတန်နဲ့ထပြီးတော့អော်လိုက်တာနဲ့တပြိုင်နဲ့နားပေါက်မှာကြားတယ်ဆိုတဲ့သိစိတ်လေးပေါ်မှာလားမပေါ်လားအဲ့ဒါကြီးခင်ဗျားတို့အတန်ကြီးကလောက်អော်နေတာကနားမကြားပါနဲ့မကြားပါနဲ့အမိတ်ပေးလို့ရရဲ့လားဒီအကြည်ပဒါရလည်းရှိနေမယ်အတန်ကတည်းလာတိုင်းမယ်သူရဲ့ဓာတ်သဘောရာသိဆိုတဲ့သဘောလေးကပေါ်လာတော့တာပဲဟုတ်လားအဲ့ဒီတိဆိုတဲ့သဘောလေးရဲ့အပေါ်မှာညံဆိုင်ပြီးတဲ့ခါကြတော့ကြီးလိုက်တဲ့ခါကြတော့က
ဒီမှာကြည့်တော့ဝိညာဉ်ဆိုတဲ့6ပါးရဲ့တရားရဲ့ပုံမှာကြည့်မယ်ဆိုရင်ဥစဉ်တို့တဘာဝတိတ်တာပရိကပ္ပတိတ်တာရဲ့လို့နှမျိုးရှိဟုတ်လားအဲ့တော့တလောကလုံးကိုမြင်ပြီးတော့သိတဲ့နေရာမှာလူလို့သိသည်ခွေးလို့သိသည်အိမ်လို့သိသည်ကျောင်းလို့သိသည်တဘာဝတိတ်တာတဘာဝတစ္ဆာနေရာဘက်ကနေလမ်းပြီးတော့ထောက်ထားကြည့်လိုက်မယ်ဆိုလို့ရှင် အာယုန်နေရဲ့အပေါ်မှာညွတ်တက်တဲ့သဘောတတ္တိလေးတစ်ခုပဲရတာ။ဘာညာရလို့တော့မရဘူး။ဟုတ်လား။ပရမတ်အရဲ့ပြင်းရက။အရေးကြမှာပါရီထင်တာ။ပုံဟန်တန်တန်နဲ့ဟုတ်တယ်မလား။အဲဒါကြောင့်မို့ဦးဇင်းတို့အဲ့ဒါကိုကြည့်တော့ဒီမှာဆရာတော်တွေဆုံးမတဲ့အတိုင်းမိမိရဲ့ခန္ဓာကိုယ်တစ်ခုလုံးကိုတင်းကျုံပြီးတော့ဝိပဿနာဉာဏ်နဲ့လှမ်းပြီးတော့ကြည့်လိုက်တဲ့အခါကျတော့ခန္ဓာအိမ်မှာအကြည့်တ
မျက်စိလို့ပြောအပ်တဲ့အကြီးကိုလမ်းကြီးလိုက်မယ်ဆိုလို့ရှင်လည်းပဲဒါဝိညာဉ်မြင်တဲ့လမ်းပြောမယ်ဆိုရင်မျက်လုံးဘလုံးနေတာတော့လုံးလုံးလေးပဲဝိုင်းဝိုင်းလေးပဲမျက်စိပေါ်မှာခင်ဗျားတို့မဆွဲဘူးလားမဆွဲပါဘူးဟာမျက်လုံးလေးကလာလိုက်တာတဏှာနဲ့လည်းမဆွဲဘူးလားမဆွဲပါဘူးဒီမျက်လုံးလေးကငငယ်လေးကနေစပြီးတော့အခုအသက်အရွယ်ကြီးရင်ဒီတိုင်အောင်ကြီးလင်းနေတာပဲဘယ်သူကဆွဲလဲဒိ
ngaya mian long liya long long we wang wang we. Amman no saku padara. Aci padara sura. A long le mohu. Wang le mohu. A biya le mohu. Hala. Agora da solution. Dwi ro do miasi ne ji do. Mian long ay ma. Nen nek liya long long wang wang mo do. Guro ba ro. Aci padara sura ha. A long le miya wu. Wang le miya wu. Balo miya da le lu mime solution. ตะจีลีบายกตยาโกไม่ตวยพี่รอขึ้นเนี่ยล่ะบ่าเด้ดาบะนะบ่าวมีตวยดาเนาะไอ้ตะลีบ่าวเปียวว่าซื้อยินปะทวีเยอาบอเตโซวายอดาบะนะบ่าวเปียวบ่าวเมียนลงโลเทนเนี่ยญาโกเล่นเนี่ยซ้านจีมาเด้ตัวตุยล่ะไม่ตุยล่ะมาราดิเมียนลงล่ะปะทุยแต่ล่ะไม่ตุยครับอะนี่เมียนลงเนี่ยไอ้มาตะคู่เนี่ยตะคู่กะละปะทุยดาบ้องเมียซัว ဖွဲ့စည်းပေးထားတာဒီပေတတ်ရတတ်ဒီအဲ့ဒီမျက်လုံးလို့ပြောတဲ့အရာဝတ္ထုကိုလက်နဲ့ကင်ဆန်းကြည့်ပူတဲ့နှွေးတဲ့သဘောမရှိဘူးလားပူတာအေးတာပါတဲ့အေးပါပါအဲ့ဒီမျက်လုံးကိုဖောက်ကြွနေအောင်ပြားပြီးတော့မနေအောင်ထောက်ကန်တွန်းဝေထားပေးတာဒီပေတတ်အဲ့ဒီဓာတ်ကြီးလေးပါရုပ်တရားရဲ့ပုံမှာအမိပြုတ်ပြီးတော့ကန့်ချောင်းဖြစ်တဲ့အကြည့်ပဒါရရုပ်တရားဒီနေရာလား အဲ့ဒီအကြည့်ပဒါရရုပ်တရားမှာအလုံးအဝိုင်းအပြားပုံဟန်တန်တာမရဘူးတဲ့နော်။နတ်နီဖြူပြစိမ့်ဝါလို့ပြောအပ်တဲ့၆ဖြာအစင်းတက်ကလေးရဲ့ထင်းမြင်စရာအကြည့်ကမဇကံကြောင့်ဖြစ်လာရတဲ့ဓမ္မအကြည့်လေးကိုဦးဇင်းတို့ပါဠိလိုပြောတော့စက်ခူပဒါရ။မြန်မာလိုပြန်တော့မျက်စိဓမ္မအကြည့်လောကမှာဆိုင်ဒီမှာရောင်းနေကြတဲ့မှန်တွေဆိုတာခင်ဗျာအဲ့ဒါဥဒ္ဒဇဓမ္မဟုတ်လား။ဦးဇင်းတို့ဒကာရ
ဒီကမ္မဇ္ဇဓမ္မဟုတ်လားအဲ့ဒီကံကြောင့်ဖြစ်ပေါ်လာတဲ့ဓမ္မဖြစ်တဲ့အတွက်ကြောင့်မို့လူမျက်စိနဲ့နတ်မျက်စိနဲ့တွေ့နိုင်ပါမလားမနိုင်ပါဘူးလူမျက်စိကြတော့ခင်ဗျားတို့အမောင်းလေးကြတော့မြင်လို့ရရဲ့လားမမြင်ပါဘူးနတ်မျက်စိကြတော့မြင်ပါဘူးမြင်နိုင်နေဟုတ်တယ်မလားယူဇနာပေါင်းဘလောက်ဝေးဝေးနတ်ကနေလမ်းကြီးလိုက်မယ်ဆိုရင်ဘလောက်ပဲဝက်ွယ်ထားပြီးစီသူတို့ကြတော့မမြင
ပါကြောင့်ဖြစ်တာလားကံကြောင့်ဖြစ်ဦးဇင်းတို့တရားဓမ္မတွေရဲ့မျက်လုံးတွေကြတော့ဘာလို့အားလုံးဆင်းအလင်းပေးထားတာဟုတ်တယ်မလားအခုညာအချိန်ကမှတအုပ်နဲ့တအုပ်မြင်နိုင်ဖို့ရအတွက်ဆိုတော့အလင်းကိုရှာတယ်ဟုတ်လားစကုပ္ပတာရဲ့အကြီးမှအလင်းချပေးမှသာလျင်အစင်းရဲ့အကြည့်တရားဒီမျက်လုံးမှာလာပြီးတော့မထင်ဟဲ့ဟုတ်လားထင်ဟဲ့နော် အဲ့တော့အဲ့ဒီအကြည့်ပဒါရရုပ်တရားကလည်းပုံနဲ့ဟန်နဲ့တန်တန်နဲ့ရလာတဲ့တရားမျိုးမဟုတ်ဘူးကံကြောင့်ဖြစ်တဲ့အကြည့်ပဒါရရုပ်တရားဗေဒါကနေပြီးတော့ရောက်လာတဲ့အစင်းမျိုးစုံရူပါယောပေါ့အဲ့ဒီအစင်းကဗနမျိုးရှိရတော့နက်နေဖြူပြစိန်ဝါ၆ပြအစင်းတက်အဲ့ဒီ၆မျိုးဟာစိတ်နဲ့လောက်ကျန်ထားအပ်တဲ့အစင်းတော့မဟုတ်ဘူးနော် သဘောတတ္တိအားဖြင့်ထင်ရှားရှိတဲ့ဟာတွေပဲအစင်း၆မျိုးဟာဟုတ်လား
Shura le, Seme, Seina le, Wara le, Neda le, Piara le, Eri Sene, Panedayamaro, Chine Dayama, Taidane de Viane, Eri. ဖြူဖြူလင်းလင်းလို့ပြောအပ်တဲ့အစင်းဒီစကုပဒါရဆိုတဲ့အကြည်ပဒါရနဲ့ဓမ္မံကိုလာပြီးတော့တိုက်တာနဲ့တပြိုင်နဲ့စကုပဒါရလို့ပြောတဲ့ကမ္မဇဓမ္မံအကြည်ပေါ်မှာဖြူတယ်လို့သိတယ်တနည်းအားဖြင့်ပြောမစင်မြင်စိတ်ပါဝင်ရင်ပုံမှာတော့စကုဝင်ရင်ပွားခနဲ့ပေါ်လာတော့တာဟုတ်လားပေါ်ပြီးတာနဲ့တပြိုင်နဲ့မရှိမနှောင်းတပြိုင်နဲ့တော့ခဏမှာပဲမနှောဝင်ရင်ရောက်တော့အဲ့ဒီဖြူဖြူလင်းလ
ပါဖြစ်သွားတော့အဝိုင်းကြီးဖြစ်မသွားဘူးလားအဝိုင်းကြီးနေနဲ့လှုပ်ရှားမှုလွယ်မှန့်တယ်လားမနှောဝင်ရင်တော့အားကောင်းလို့လားလှုပ်ချနိုင်တာဟိုစက်ကူဝင်ရင်ဖြူဖြတ်ဆိုဒီပြင်ဘာမှမသိရမဟုတ်ဘူးရဲ့တိုက်ုံလောက်လေးနေဟုတ်လားမနှောဝင်ရင်ရောက်မှသာလေရင်ဝိုင်းဝိုင်းလေးပဲရှိရှိလေးပဲလာဆိုတာအဝိုင်းလေးအဲ့ဒီအဝိုင်းလေးကဖွေးပြီးတော့နေတာစိတ်ထဲမှာလာပေါ်တော့ဟုတ်ပြီနော်အ
ဟုတ်လားစေတီဘယ်သူကြောင်းရောစေပရိကပ္ပတိတ်တာကျန်စာပြီးတော့တပီးရဟုတ်လားစေတဲမှာကျန်စာပြီးတော့ပြီးလာတယ်ဘာစိတ်တယ်လဲမနောဝိညာဉ်တောင်းအဲ့ဒါလေးကိုဆိုကြအောင်ဦးဇင်းတို့မြင်မှုမြင်စေမြင်မှုမြင်စေမြင်တာစေမြင်တာစေမှန်ရိပ်ပမာဏမြင်ပမာဏနာစိတ်များနာစိတ်များဆိုလိုက်စမ်းအောင်နှာခေါင်းလောက် အဲ့ဒါမှန်အရေးလို့ကမ္မဇာတ္တမအကြည့်ပုံမှာရိတ်ကနေအစင်းရဲ့အရေးလည်းထင်အဲ့ဒီရဲ့အစင်းရဲ့အရေးကိုလည်းဖယ်လိုက်ရောတိတယ်ဆိုတဲ့ဝိညာဉ်လေးကလည်းရိတ်ကနေဆိုကိုယ်ပြီးတော့မသွားဘူးလားမသွားပါဘူးမှန်အဲ့ဒီမှန်ရဲ့အရေးများတကယ်ကိုင်းသွဲဆန်းသတ်လို့ရလို့ရအနစ်တာရရှိရလားရှိပါပါဘုရားစိတ်ကလည်းသူ့ရဲ့အရေးလိုပဲဘာအနစ်တာရမှမရှိဘူးဟုတ်လားတိုက်စေခဏမှာဘွားကနေပေါ်ပြီ
ပါဗေမာသွားပြီးတော့ဖျားဖူးခဲ့တာဘသူကြောင့်တည်ရလင်ညာကြောင့်တည်ရတာဟုတ်တယ်မလားဝိညာဉ်လွားတော့အစင်ပရမတ်ကြီးရဲ့အပေါ်မှာအားလုံးတိုက်ပြီးတော့အရေးအတွင်ပုံဟန်တန်းတန်းနေရာပြင်မနှောဝိညာဉ်စိတ်ကနေပြီးတော့ထင်းရုံမဲ့တန်းနိုင်တာနော်အဲ့ဒီထင်းလာတဲ့အစင်ပရမတ်အရေးရဲ့အပေါ်မှာနောင်မမေ့ရအောင်ဆိုပြီးတော့လိုက်ပြီးတော့မှတ်ပေးတာဘသူကမှတ်နေရလင်ညာလိုက်မှတ်ပေးတာဟုတ်လား ရှိတင်ညာကနေပြီးတော့နောက်တင်ညာကိုဗာနဲ့ကျေးဇူးပြုတာတော့ဆိုရင်ဥပနိဗ္ဗာန်ပစ္စယတတ္တိနဲ့ကျေးဇူးပြုတာအာသေးဝနာပစ္စယတတ္တိနဲ့ကျေးဇူးပြုတာဟုတ်လားကဲအာသေးဝနာပစ္စယတတ္တိနဲ့ကျေးဇူးပြုအောင်ပြောပါဆိုလို့ချင်းမိုက်နေတဲ့လူတယောက်ဟာဒါအာဟုသောဒုစရိုက်လွန်ကျူးနေတဲ့ပုဂ္ဂိုလ်တယောက်ဟာတန်လာတယ်ပေါ့ဟုတ်တယ်မလားဘာများနေတဲ့ပုဂ္ဂိုလ်ဟာဒီတန်လာတဲ့နေရာမ
ဒီညာမှာအာဟုတုစိတ်ဒီအမြဲတမ်းဖြစ်နေမယ်ဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ဒီလူမိုက်လားလူလိမ္မာလားပါဟုထောက်စပြီးတရားတော့အာဟုတုရှေးအာဟုတုတင်ညာနဲ့နာအာဟုတုတင်ညာတွေအာသေးဝနပစ္စယတတ္တိနဲ့ဆက်ပြီးဆက်ပြီးဆက်ပြီးတော့မမမမမပြီးတော့ပြုနေတာအဲ့ဒီတင်ညာကအာကောင်းမယ်ဆိုရင်ခင်ဗျားတို့သေကံကြီးကြတဲ့ခါကျတော့အာစိတ်နဲ့ကံအာတဏ္ဍကံဆိုတာရှိတယ်ဟုတ်တယ်မလား အဲ့ဒီတင်ညာအားကြောင့်အဲ့ဒါဘွားကနေအတိတ်ဘွားတော်ကလုတ်ခဲ့တဲ့ဟာလေးပဲတင်ညာနီးမှာပေါ်လာတာပဲဟုတ်တယ်မလားဒီဘွားမှာလုတ်ထားတဲ့အာဟုတုရဲ့အရေးကြီးကလည်းပေါ်လာတာပဲအဲ့တော့နတ်ပြီးရောက်သွားတယ်ငရဲကြတယ်ဆိုတာတင်ညာစေတသိက်ပရမတ်တစ်လုံးနဲ့ကြည့်မယ်ဆိုရင်ဒါအာဟုတုတင်ညာရဲ့တတ္တိပဲဟုတ်တယ်မလား
အဲ့ဒါဒီပုဂ္ဂိုလ်တရားဟာကုသိုလ်ကောင်းမှုတွေကိုအမှန်ရပြီးတော့ကောင်းတဲ့နမိတ်တွေထင်ပြီးတော့နတ်ပြီးရောက်သွားရတယ်ဆိုတာလည်းပဲဘယ်တင်ညာထောက်ပံ့တာပရမတ်တရားအလုံးလုံးနေရနော်ကုသိုလ်တင်ညာရဲ့အစွမ်းတတ္တိကြောင့်နတ်ပြီးရောက်သွားတာအဲ့ဒီတင်ညာလေးစိတ်နဲ့တွဲပြီးတော့ပြတာဒီတင်ညာလေးတစ်လုံးရဲ့လွှဲချက်ကြောင့်ငြေသွားတာလည်းရှိဟုတ်တယ်မလား အဲ့တော့ငရဲသွားတယ်ဆိုတာတင်ညာနေ့ချိန်ကမှာကုသိုလ်တွေလှုပ်လာတယ်ဒါပေမဲ့ကိုယ့်ရဲ့ဆွဲမှတ်ထားတဲ့မှတ်သားတဲ့တင်ညာနန္ဒဟာအာဟုတုပဲမှာမှတ်သားများနေတယ်ဆိုလို့ရှင်သူကအာဟုတုကနေအာဟုတုချင်းအာတိဝနာပစ္စယတတ္တိနေဂျေဇုပြုလိုက်ရတာပဲဟုတ်တယ်မလားအဲ့တော့ကုသိုလ်ချင်းကုသိုလ်ချင်းတင်ညာအားကောင်းတယ်ဆိုတာခင်ဗျားတို့နေတိုင်းနေတိုင်းအိနေမှာဆုံးနေလောင်းနေတာတွေတို့ဟုတ်
Si kudu dinya ne, nau kudu dinya, bau dano seta. Airo asin kan agak, hodamula. Airo tinggal ni cingka jaro ayun de ma, airi dinya ni ne seta de. Adi guna bisya tadi ne thomun tade dua jau, beliau dano tu. Nabi, hobi no? Tapi macam uzinya, wujinya seta biro biro la, hala. Mana wujinya jaro, ada lu mabiau nai mubia, era. ก็มีเงี้ยเลยเอาเนี่ยมีสิไม่บีเดียกาจาระเอาบุญอะไรไม่สิมันนั่นเลยส่วนนี้เช่นเช่นอย่างก็ว่าละเอาเราที่เป็นอะไรแต่ยังว่าประมาทเดียร์เรามีดีมาช้าสิเว้ยนิมิสิอู้เด้ทำไมเราจะรู้ว่าเราเดียร์เนี่ยบีเราเว้ยเรนี่เดียร์เบี้ยวนี่ละเข้าใจไหมล่ะโลกามาบีเราถ้าเด็ดเด็ดดีส่วนเด็ดเนี่ยบีเราถ้าเด็ดส่วนเดลิฟงนี่ส่วนเราโฮมาเข้ามาเอเดียร์ไรท่าวน่าเราไปเดียร์เนี่ยบีเราแลมีแต่แลนเซลายน์เดียร์เซนี่เด็ดแต่เบร
ီတိုင်းပဲဦးဇင်းတို့ဒီမှာလည်းပဲသောတာပတာရာဆိုတဲ့နားကြီးမှာလည်းပဲကဲအခုဟောလိုက်တဲ့အတန်နေဦးဇင်းကဒီမှာပလင်မောကနေဟောနေခင်ဗျားတို့နားဟုတ်ပဲဝေးနေတယ်ဓမ္မယုံတွေကပုံကိုယ်တွေကလည်းပဲအဲ့ဒီအတန်ကြီးချက်ချင်းရောက်လားမရောက်လားဝေးတယ်လို့များရှိရလားမရှိဘူးเนาะအဲ့ဒီသောတာပတာရာဆိုတဲ့ကမဇ္ဇဓမ္မအကြီးအိမ်မှာအတန်မျိုးစုံတတ်တာယုံတဲ့ဟုတ်လားသောတာ द्वार မှာကြားမှုနဲ့တိုက်ဆိုင်လာတဲ့အခါမှာတိုက်လာတဲ့အတန်မျိုးစုံတတ်တာယုံရဲ့အပေါ်မှာအာယုံပြုပြီးတော့ဒါဟာကြက်တန်ပဲဒါဟာလူတန်ပဲဒါဟာခွေးတန်ပဲခွေးပဲလူပဲလို့ထွေထွေလာလာထွေထွေထူးထူးသိတယ်ဘာစိတ်ပေါ်လာမနောဝိညာဉ်စိတ်ပေါ်လာတာဟုတ်လားအဲ့တော့ပေါ်လာတဲ့အခါကျတော့တကယ်တိုက်လာတာဒီသောတာပတာရအကြီးမှာတိုက်လာတာဒီပုဂ္ဂိုလ်တ ত্ত্ব ဝါပါရဲ့လားပါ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 တိုက်တာအတန်တိုက်တာအတန်တိုက်တယ်ဆိုပေမဲ့ခင်ဗျားတို့ဒီဓမ္မယုံပေါ်တော့မတက်ခဲနဲ့ခင်ဗျားတို့ဟိုးဇေယထဲကနေကြည်ပြီးတော့နာအဲ့ဒီအတန်ကိုနားထောင်လိုက်တာနဲ့အာဒီနေ့ကတော့ဒီအတန်ကတော့ဘသူတရားဟောနေတာပါဆိုပြီးအတန်ကြားတာနဲ့ခင်ဗျားတို့ပုဂ္ဂိုလ်ရဲ့လို့လမ်းပြီးဖမ်းလို့ရလားမရဘူးလားဘသူကကြံတာတော့စိတ်ကကြံတာဟုတ်တယ်မလားဟာဒီအတန်စောတော့ဟောသွားတာဦးဇင်းတို့အဝဲနေနားထောင်တာဒါဥက္ကမှုရရဲ့အတန်ပဲဆိုတော့အတန်ကိုလမ်းပြီးနားထောင်ကြည့်တာ ਨੇ ဒါပဲပုဂ္ဂိုလ်ဟောနေတာလို့စိတ်ထဲမှာပွားခဲ့နေထင်မလားဟုတ်လားထင်လာရနော်ထင်ပြီးလာတဲ့ဒီပြိုင်နဲ့အဲ့ဒီအတန်လို့ပြောအပ်တဲ့ ਪਰ မတ်တရားတွေဟာလည်းပဲဒီသောတာပတာရဆိုတဲ့နားအကြီးမှာတိုက်မှုကတရားဟောတဲ့ဓမ္မဂတိကတွေတဲ့အတန်လွတ်မှုမဆုံးသလိုခင်ဗျားတို့သောတာပတာရနားအကြီးမှာလည်းပဲကြားသိမှုလို့ပြောအပ်တဲ့ဝိညာဉ်နာတ္တနံပရမတ်တရားလည်းပဲပုံမှုဆုံးနိုင်ပါမလားဘယ်ဆုံးနိုင်လိမ့်မလို့အကြောင်းသင်္ခတလို့ပြောတဲ့အတန်ဓာတ်တွေနဲ့လည်းပြုပြင်တာလည်းမဆုံးဘူးဟုတ်တယ်မလားအကြောင်းမဆုံးသမျှအကျိုးလို့ပြောအပ်တဲ့ဝိညာဉ်လို့ပြောအပ်တဲ့သိမှုကြားသိမှုဆိုတဲ့ဝိညာဉ်နာတ္တနံပရမတ်လည်းပုံမှုဆုံးနိုင်ပါမလားဆုံးနိုင်ဘူးဟုတ်လားအဲ့တော့ကြည့်တဲ့အခါကျတော့ကျူးရှင်သုံးဆောင်လေးပြထားတော့ဦးဇင်းတို့အတန်လို့လူတန်လူတန်လို့ကြားလာတဲ့အခါမှာအတန်ဟာပါတရားတယ်လေလူကအဲ့လိုတီးလိုက်မယ်ဆိုလို့ရှိရင်လည်းခင်ဗျားတို့ဒိဋ္ဌိမပြုတ်နိုင်ဘူးလားပြုတ်နိုင်တယ်ဒါပေမဲ့အဲ့လိုတီးတဲ့နေရာမှာလည်းပဲအမာတီနဲ့အမှန်တီလို့အတိပဲနဲ့သိရှိရတယ်နှစ်တီရှိတာနော်အမာတီဆိုတာကတော့တကယ်တမ်းကြားလာတဲ့မြင်လာတဲ့အစင်းမျိုးစုံရူပါုံတိုက်လာတဲ့အတန်မျိုးစုံတတ်တာယုံရဲ့အပေါ်မှာတကယ်အနစ်သာရနဲ့တကွာအတ္တနဲ့တကွာခိုင်မြဲတယ်တင့်တယ်တယ်ချမ်းသာတယ်အစိုးရတယ်ဆိုတဲ့သာရာလေးလုံးကနေယူဆပြီးတော့အနစ်သာရအတ္တနဲ့တကွာယူပြီးတော့သိမယ်ဆိုလို့ချင်းအမှန်တိဖြစ်နိုင်မလားအမာတိဖြစ်နိုင်မလားအမာတိ
ပေါ်နိုင်တာပေါ့ဟုတ်တယ်မလားအဲ့တော့အမှန်တိပေါ်နိုင်တဲ့သဘောလက္ခဏာအနေအဖြစ်ပြောပါဆိုရင်အမှန်တိကတော့ယုံနဲ့နံဒီနှစ်ခုပဲရှိရတယ်ဟုတ်လားကြည့်ခင်ဗျားတို့အခုနားပေါက်ကနေပြီးတော့အတန်တိုက်လာတယ်ဆိုလို့ရှိရင်အဲ့ဒီအတန်ဟာအလုံးရဲ့အဝိုင်းရဲ့အပြားနဲ့ပုံဟန်နဲ့တန်တန်နဲ့ချပြလို့ရရဲ့လားမရပါဘူးသဘောလက္ခဏာအဖြစ်ကတော့မရှိဘူးလားမရှိပါဘူးရှိတယ်နော်အဲ့ရှိလာတဲ့တိုက်လာတဲ့အတန်ရဲ့ပုံမှာဒီအတန်ကြီးကတော့နားထောင်ခြင်းစရာကောင်းလိုက်တာလို့တာဝယ်နေအဖြစ်ဘယ်သူကတာရတာဟေးဘယ်သူကတာရတာတော့စိတ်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 နဲ့တွေ့တော့လောဘသဏ္ဍာန်လောဘမတာရဘူးလားဒီအတန်ကြီးကတော့မကြားကျင်ပါဘူးမုန်းညင်စရာကြီးပါလို့ဘယ်သူကဖြစ်တာအဲ့ဒီအတန်ထဲမှာလောဘဒေါသဖြစ်စရာများပါရဲ့လားဘယ်သူကြောင့်ဖြစ်တာအတန်ပရမတ်ကတော့တမျိုးနော်အဲ့ဒီအတန်မှာလောဘဒေါသတော့မပါဘူးနော်ဘယ်သူကလှုပ်ကြံတာတော့အဲ့ဒီစိတ်ရဲ့အဲ့ဒီစိတ်ကတော်တော်ဆန်းကျယ်တဲ့စိတ်ပဲဟုတ်တယ်မလားမြင်တာခင်ဗျားတို့ကဲမြင်လိုက်တဲ့နေရာမှာလဲစိမ့်စိမ့်လို့ပြောရတဲ့ပရမတ်အစင်းတစ်ခုတည်းမြင်တယ်အဲ့ဒီစိမ့်စိမ့်မှာပုံဟန်တန်တန်နေရာဖြစ်ကတော့မရဘူးဟုတ်တယ်မလားသူရဲ့လက္ခဏာအဖြစ်ပြောပါဆိုရင်စိမ့်နဲ့အစင်းပဲဒါပေမဲ့အဲ့ဒီစိမ့်နဲ့ဆိုတဲ့အစင်းပရမတ်ရဲ့အပေါ်မှာဝိညာဉ်လို့ပြောရတဲ့တိတယ်ဆိုတဲ့နန္ဒမစိမ့်နေဆိုတဲ့ပုံမှာဘာလို့ပြန်လို့ပန်းလို့ယူပြန်ပြီးသစ်ပင်လို့ယူပြန်ပြီးဟုတ်တယ်မလားအဲ့လိုမယူဘူးလားမယူပါဘူးအစင်ပရမတ်ရဲ့ပုံမှာတိမှုတွေကကွဲမနေဘူးလားမနေပါဘူးဘသူကကွဲရတော့စိတ်ကကွဲနေတာပရမတ်ကသူ့အောင်သူ့အောင်တသမတ်ထဲရှိနေတာပဲအာနိမိတ်တရားကြီးနော်အဲ့ဒီရဲ့ပုံမှာအမျိုးမျိုးလှုပ်ကြံပြီးတော့မသိဘူးလားကဲခင်ဗျားတို့နှာခေါင်းလို့ပြောလေဃာဏပတာရအကြီးလို့ပြောရတဲ့ဒီနှာခေါင်းပါလေပဲဃာဏပတာရအကြီးရုပ်ပါလေပဲဗိဓာကနေပြီးတော့ခင်ဗျားတို့အနံ့မျိုးစုံဃာဏယုံဟုတ်တယ်မလားကဲအဲ့ဒီအနံ့ကလည်းဆရာတော်ရေးထားတာမှုေးတဲ့အနံ့ရေတဲ့ပုတ်တဲ့အနံ့ရေတဲ့ဘယ်နှမျိုးတို့ဒါပေမဲ့အနံ့ကတော့အဲ့လိုတော့မရှိဘူးမှုေးတယ်ပုတ်တယ်ဆိုတာတော့စိတ်ကလောက်တာဟုတ်တယ်မလားအဲ့တော့အဲ့ဒီအနံ့ရဲ့အပေါ်မှာလေပဲစိတ်ကထွေထွေလာလာထူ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 မလောက်ဘူးလားလောက်ကြံဖန်သီးပြီးတော့တည်နေတာပဲဟုတ်ပြီနော်အဲ့တော့ဇိဝါပတာရဆိုတဲ့ရှားကြီးမှလည်းပဲအိုက်တိုင်းပဲခင်ဗျားတို့ကဲခင်ဗျားတို့စားကြတယ်ဆိုတဲ့တဲမှာအရသာအမျိုးမျိုးတွေမရှိဘူးလားအရသာအမျိုးမျိုးတွေကနေပြီးတော့ကဲအေးဇိဝါပတာရဆိုတဲ့အကြီးကျမ်းမာရေးမကောင်းတဲ့အခါကျတော့ဘာဖြစ်နေရတော့အကြီးပြတ်နေတော့စားလို့ကောင်းရဲ့လားအဲ့မဲ့ခမရတို့အကြည်ပတာရယုတ်တရားကြီးပြက်တယ်လို့ပြောရဲ့လားဟုတ်ပါဘူး။ဟုတ်ပြန်နေတာ။ဟုတ်တယ်မလား။ဟုတ်ပါဘူး။အဲ့တော့သူနဲ့တိုက်လာတဲ့အာယုံကိုပြောပါဆိုလို့ရှင်ချိုးချင်းဆက်ငန်းဖန်ခါယတတဘယ်နှမျိုးတို့။ဟုတ်ပါဘူး။6မျိုး။အဲ့ဒီယတတ6မျိုးကလည်းပဲဖောက်ပြန်လားမဖောက်ပြန်ဘူးလား။ဟုတ်ပါဘူး။ဖောက်ပြန်နေတယ်။ခမရတို့တရက်ပင်တပင်စိုက်ပြူထားတဲ့အခါမှာတရက်သီးအရင်ဆုံးစသီးနေတဲ့အသီးလေးကိုစားကြည့်။ပါရတာရှိ။ဟန်နဲ့မချင်းနဲ့ဘာဟုတ်တာတော့ဟန်နဲ့တရသီးတစ်လုံးမှာနော်အဲ့ဒီတရသီးကိုတခါတည်းနည်းနည်းလေးကြီးအောင်ထားလိုက်တော့တော်လေးကြီးလာတော့မဲ့တော့အမဲ့လွန်သွားတော့ကဲတရသီးတစ်လုံးနဲ့ရက်တက်ပြောင်းလာမပြောင်းလာငါတို့ခန္ဓာကိုယ်တစ်ခုလုံးရှာနဲ့ရဲ့ကြီးဟုတ်လားရှာနဲ့ရဲ့ကြီးတပည့်တော်တို့ခေါင်းလဲကိုကြီးရှိတာဘုရားဆိုလို့ရှိရင်အဲ့ဒါရှာနဲ့ရဲ့ကြီးငန်နဲ့အရာရှိလားမရှိဘူးလားတကောလုံးရဲ့ကြီးအဲ့ဒီငံနေတဲ့သဘောတွေပေါင်းစုထားတာယူကြီးအဲ့ဒါကလူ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 လို့ပြောနေတာရတတ်တဲ့လုံးနဲ့ချိန်မိုးကြည့်မယ်ဆိုရင်ခင်ဗျာလူတွေအကုန်ပျောက်တယ်ဟုတ်လားဓာတ်လေးတစ်ခုပဲရှိတာဟုတ်လားအဲ့တော့ရတတ်ကလည်းပဲအချိုစားရင်တစ်မျိုးဖြစ်တယ်အချင်စားရင်အငံစားရင်ပြောင်းလာမပြောင်းလာခင်ဗျာတို့အရက်သမားအရက်တော့ကြည့်ပါလားခန္ဓာကိုယ်တစ်ခုလုံးအရတတ်တည်းပြောင်းလာမပြောင်းလာရတာနဲ့မကဘူးအနံ့မှာပြောင်းနေတာလူကဟုတ်တယ်မလားဘာဖြစ်နေတော့ဖောက်ပြန်နေတာတဲ့ရုပ်တရားကလည်းနော်အဲ့တော့ဖောက်ပြန်နေတဲ့ပုံဟန်တန်တဲ့အထွေထွေမရှိတဲ့အချီပတာရရုပ်တရားရဲ့ပုံမှာပုံဟန်တန်တဲ့အထွေထွေမရှိဘဲနဲ့ဖောက်ပြန်ပြောင်းလဲနေတဲ့ရတတ်တတ်တွေလာပြီးတော့တိုက်ဆိုင်လာတဲ့အခါကျတော့ရတတ်တတ်ကလည်းငိုရေဖောက်ပြန်နေပါတော့ပြင်ကဲခင်ဗျားတို့သတုတ္တရုံမှာစားနေတယ်ချင်းတယ်လို့ပြောတဲ့ရတတ်အခုရှာပေါ်မှာရှိရဲ့လားရှာပါဗျာဘာဖြစ်လို့တော့ထုတ်ဆုံးသွားပြီအဲ့ဒီချင်းတယ်ဆိုတဲ့အရာသာလေသူကဓာတ်ရဲ့ဘာဓာတ်တော့ရတတ်ဓာတ်အာယောအပြီပြောရင်ရတာယော
Adi Aung Lina Daila Deka Chine Lu Tide Sidi Shawong Mola. Bobby ran the Jane machine around the Jane Dokanama. Da Chima Kimun Kimunji Dilumi Ula. Tula to Tide Sid Borora. No? Adi Anabido Kaya Badara Sude Kujima Lebekmaro Tabido Mabola. Kolaro Kaya Badara Kujima Baidaga Nabido. Lebu le edi di la dai la de kajaro edi de lu di de seidi le ma bo u da edi seidi le ma bo ang edi da u phe tha lai bo nai ma ma la bo nai ma ma ya ayung ne dai lu ti de su de seidi ga bo wa la ho la a ya ne wen yin 6 ba lu pyo de nan dat de ya ne twe bi do khan sa de tabo le ma bo nai u la kai myet si bauk ga nei bi do khmyar do tai da gaung yi yi sau ja de ka gaung gaung si yin ja de Hala, any gang on watching yare, Suraha Bakana, Widena, Bawidena, really. Hardy book would be any soji would have us to the Kajara, Soji, Chongya, and Macau, swing a single arm with a Bawidena Bonana. See, are you yet a yada? Would you be Junirano? Time at two Sabi Yara, Sakonza, Badiza, Rubiza, always at the Sakuan and then the Gadipa of Padavisia, Widena. Bali the horse in yard. Hola, Messia Gina, a sin, a tide, tie like a cajaro, Bawin bottle, Mizabor, Cajaro, Messia Gia, a sin, yea, these lay, that don't mago, pretty, chain, bido bid up to the lay, Pata. Taime, Pata, ye, chain, PJ, digadi, I'm here, yada, if you day. Hotamara, Eddie, I owe ye, yada, call ye, Bawin and Abomar. ကျွန်တော်အခုမျက်လုံးနဲ့ဖွင့်ကြည့်လိုက်ကိုလူချင်းအပ်တဲ့အစင်ကိုမြင်လိုက်တဲ့အခါကျတော့သဘောလေးတွေကြာလို့ပြုံးလို့စိတ်ထဲမှာဘာဝေဒနာပေါ့အဝေဒနာပေါ်မှာခင်ဗျားတို့မြင်လားမမြင်ဘူးပြုံးနေတယ်လောက်ပဲတည်တာဟုတ်တယ်မလားကိုလိုမရှိတဲ့မနစ်တဲ့အပ်တဲ့အစင်ကိုမြင်လိုက်ရတဲ့အခါကျတော့ဟောလာပြီအာရုံရဲ့ပုံမှာဟုတ်တယ်မလားမြင်ခြင်းဘူးမကြည့်ခြင်းဘူးဘာဝေဒနာပေါ့လားဒုက္ခ
sing with young Vibora. Hotamla, I got Ludi, Meji, Bobia, Camaro Babilomo, Enigan, watching at all. Taida, Yi, Babilomo, say those here at all. Messine, Zira de Cajaro, Guro, Taiawe, and Yabi, Kanaki, Luba. Hotamla, the Niabi going bar with an Adele. To car with an ah. Ariane Vido, Toda, but Arane Vido. Then I lare Kajara, D. Italia, come like da solution, Bawirina. D. Italia, Magama, who say? Podemra, I met Tua, I lare Kajara, Sakubadara, Ajisura, Leve, Bayo Dele, Bayo Dele, Ubarayo, Asinale, Ubarayo, Chintai, no? Okay, Uzino Nakaoji Male, I dame, and Naya Boma Gaune, Di Nania, Nancy Lu Gaune solution, Bawirna. Nancy Lu Makaunso, eh? Okay, Shaji Maleve Tailare, Yala Yuya Boma, Gaune Suyin, Bawirna. Adi Yala Yuya Boma, Nipido, Widena Bon Loni, I know. Okay, Kamado, Mayo Dido, Kani de Sadi, Sandy de Sadi, Shaboma, Timido, Lare Kajara, Makaun, Makaun solution, Bawirna Boa. ทุกขเวทนาปอล่ะฮล่ะแกกายปตาระโกจีจ้ะรอลาเมอะกูขะเหมียวโททายนี่จ้ะฮล่ะทายนี่จ้ะได้ไข่ตั้มมาบาพิมะรู้สิงขานากูมาเอ่ออตวินมาชื่อนี่แต่พุทธบะจินไต่ปิ๊ดพิญญะปิ๊ดไปไล่ได้คาจ้ะรอกายิกะทุกขเวทนาปอล่ะมะปอล่ะกายิกะทุกขเวทนานี่ปอรอล่ะอคันยะแค่ฤจิงอคันยะแค่ฤจิงฮล่ะอะรอโกจีอ่ะนี่ปิ๊ดรอโกจี เออกายปตาระอตวินพุทธบะอฉินญ์ไต่ลาได้คาจ้ะรอกายิกะทุกขเวทนาแลบ่ตะโลสิริติยะทุกขเวทนาแลบ่ป่อวล่ะแกเค้าเหมียวรู้กายปตาระโกจีมาลีเอเลไต่ลาได้คาจ้ะรอขันษาลูกก้องฤจิงสุยบาเวทนาเด้อทุกขเวทนากายิกะทุกขเวทนาบ่ล่ะโกจีมาบ่เนี่ยเนาะโกจีมาบ่ล่ะเนี่ยตะไยเนี่ยสิทธิ์แท้มาแลเว้ชั้นตาลูกขันษาลูกก้องฤจิงสุบิ๊ดอ สิริติยะทุกขเวทนาแลบ่ป่อวล่ะดาเวทนานี่บ่ล่ะหอดมั้ยล่ะเอริเวทนานี่พี่รอต้วยมั้ยนอกถ้าบาลามะรู้สิมัดตาดาหอดมั้ยล่ะติญญาลาတော့มั้ยติญญาจ้าတော့ခင်ဗျားတို့ปกโกตัตตวะเยလို့
Naga made solution, a mati pinyabe. Hodamara, a man division a solution, madani daddy, a makani daddy, boku tadawala, a sinner. A sinner? Ari a single naga navido, mani daddy, boku tadawa, madala, tinyabola. Was in rubatinya. Hodamara, I don't a makana, jodea, madani da. ดิโลเมียนไล่ขึ้นมาเอาเดทีไม่เปียอูล่ะเปียวเด้ฮล่ะแกอะกูดีมาอตันมาแล้วเวอตันโหลอตันโหอตันแจ่มมันอตันยุติยามันตีเมย์สุรุษิญมัตตารามันตีเมย์สุรุษิญอมันตีติญเญขานามันขึ้นไหนอูล่ะอตันเนี่ยมาปกปู่ตัตวะป้าเอล่ะไอ้อตันโหมั่นนี่ล่ะบดุอ่ะมั่นดาตินซานะณเลขณามัตตาจินบ่ฮอดมั้ยล่ะ มาตานี่เนี่ยทวงนี่สิทธิ์แท้มาต้วยพี่တော့บ่นี่ดาเนาะไอ้อมัคคันยะเดอตันแลเปี่ยวยอมาตาเดติญญาเลยครับนะล้องเปลี่ยนดีนี่ดาหอดมั้ยล่ะยกเลติเดนั่นเลติญญาเด้ฮล่ะเสวะปะทาราชาจีมาแล้วเวโทนี้ละกองเวเค้าเหมียวรู้ซ้านี่รู้ฉินเนลุมาตาနိုင်ญาดิบดุเยตัดดิรู้ฉินญาดิปกโกตัตตวาละยกเตยาล่ะ ไอ้ยกเตยาผิดแต่ด้วยจังหวะไอ้ฉินลุเปียวอะเดดัตเตยาดิชาบ่มาอเมเรนตีดั่นไข่เมยล่ะไม่เอาครับไม่เอาเนาะเอ้าส่วนฉินเนี่ยอะยาตาโกนอกก็นี่หมั่นนี่เดติญญาลิยะเลยไม่เอาครับไม่เอาอะลุเมียนมั้ยสรุปฌินป่าติญญาเหรออมันติติญญะขันติญญะขันน่ะพอรอดาเว้ยหอดมั้ยล่ะแกตุลุตั้วจะบาสุบยาอนาคก็นี่ปิ๊ดอกแก สิโสไตตนเนี่ยปอรูปติสีรณาตัตตติสีรณากานติสีรณารัตติสีรณาพุทธวติสีรณาธัมมติสีรณาโลสีรณาเป็นปาชิอ่ะครับครับเอ้าครับเค้าเจ้าก็เนี่ยตั้วพี่ได้คาจ้ะรอเมษวาพญาโลပြောတယ်อตุลาพญาโลပြောอัตเตอสิ้นโหมีนไล่ได้คาจ้ะรอละอုတ်ฉิไล่ป่าวชิโคไล่ป่าวบดุก็สิทธิ์สวา สีรณาอลุลุบ่ล่ะหุ้ยล่ะบ่ครับเนี่ยอตูเนี่ยไต่โลอสิ้นเนี่ยไต่โลอตุละพญาโลပြောอัตเตชวยติงงั้นกัดท่าเดเมษวาพญาရှင်รูปกายะอสิ้นเนี่ยสึกุปตาระอจีเนี่ยไต่ลาได้คาจ้ะรอดาพญาเว้โลเค้าเหมียวอะยินน้องอ่ะมัดท่าเดติญญาอะฮ้องมัดติมัดท้าหมู่ติญญะขันธ์จ้องพญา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 โลมัดท่าเดติญญานันตะไม่ป้ออูล่ะป้อลาดาเนี่ยดิใบเนี่ยนอกก็สีรณานี่เว้ยเอ้อพญาสุรุจิญชิโคไล่อูชิโคไล่อูวุฉไล่อู ปกโกตัตตวะโหไตต้นน่ะล่ะตราเตียะโหไตต้นน่ะครับครับกายกรรมมาผิดบ่นี่เลยส่วนกายะตินสีรณาหอดมั้ยล่ะครับวสีกรรมมาพยาษาฤยุ่นนี่มั้ยส่วนสิทธิ์แท้มาบ่นี่มั้ยส่วนครับครับบรุกะสีโสไตต้นน่ะครับสีรณาสีโสไตต้นนี่เลยตะโบลีบ่นี่ล่ะเนาะครับครับไอ้เนี่ยนี่พี่รอเค้าเหมียวรู้จี้ไล่มั้ยส่วนฤทธิ์ เมียมาขันธ์บรรพบาขึ้นน่ะครับไอ้ขันธ์5บาเนี่ยมาปกโกตัตตวะป้าเอ้ล่ะครับบ่ป่าวเนาะอเมียนขันธ์เนี่ยอสินเตียก็เลยเว้ยท่องเปลี่ยนนี่ล่ะครับมั้ยล่ะเวทนาสุรเตียก็เลยเว้ยตบอเว้ยရှိတယ်အတွက်ကြောင့်ปกโกตัตตวะမုတ်တယ်အတွက်ကြောင့်မို့သူကလည်းပဲမြဲတယ်တရားမျိုးဟုတ်ရဲ့လားဟုတ်ပါဘူးဗျာဝေဒနာကလည်းမမြဲသလိုသင်မှတ်သားနေတဲ့တင်ညာကလည်းတင်ညာကလည်းမမြဲသလိုအနောက်ကနေစိတ်စောတိုက်တွန်းပေး
Hold on, brother. Kanangaba tinyang janida, need I need I? No? Logaba tinid, ludigo, allow tinyang suraga, tapoama, the cave. Hold on, brother. Kanangaba tinyang yaro, need I need I? Chala machaula. Eddie tinyang, Josia gona. Hold on, brother. At our barrows, we and Nisan Kayatina, Kung Kampia Sida Lobo, Barele. Mani Ranga. Mingere a sinial piakevi, Kanzani de the Boreale Kuevi, Madani de the Boreale Piakevi, Siso Daidoni de Sidinariale, Machiro, Chandini de the Boreale, Piao Navy, Akupone Zekanaba Lebe, Piaumabe, Hodamla, and Ali Uzino Sinjila de Kajaro, Mia Malebe, Kanabanabaro, Jaya Male, Naya Male, Saya Male. Tuya male, Chandia male, Adalumi, how did you view that? You did, Ramu, Neoni mare, Pekamabie, Juza Bamia, Adu Domujava,
tongsong le ne ma yee pi do ma tha au la ni yo nya yo no da myet saw phaya shin ye lu ja ba be phei na pein no ba ma tou ma le be ni yo nya yo myet saw phaya shin a thu khain na ha la a de lo be u zin no da ga ra ma lo a lo chiu shin chang man dutiya na yak sia ro phaya ji sou ma daw mu ke de a tai a man ti ha la khan na nga ba ပြနိုင်ရမှာပဲဖြစ်ဖြစ်လက်ရမှာပဲဖြစ်ဖြစ်တွေ့ရမှာပဲဖြစ်ဖြစ်ကြံရမှာပဲဖြစ်ဖြစ်ခန္ဓာ၅ပါး၌ယုတ်တရားတွေဒီမြဲတဲ့တရားလားမမြဲတဲ့တရားမမြဲတဲ့တရားအဲ့ဒီမမြဲတဲ့ခန္ဓာ၅ပါး၌ယုတ်တရားတွေဟာဖြစ်ချင်းဖြစ်ချင်းနဲ့အမြဲတမ်းနှိမ့်ဆက်နေတဲ့အတွေ့အကြုံကိုချမ်းသာတဲ့တရားလားဆင်းရဲတဲ့တရားဆင်းရဲနေပါတော့ဖြင့်ဒီခန္ဓာ၅ပါးယုတ်နံတရားတွေထ
ော့အမိတ်ပေးလို့ရရလားသူပေါ်ခြင်းတယ်လို့ပေါ်ပြီးသူပြည့်ခြင်းတယ်လို့ပြည့်နေပါပဲဟုတ်တယ်မလားအတ္တတရားလားအနတ္တတရားလားအနတ္တတရားလို့အဲ့ဒါလို့ရှုစင်ရင်ရပါနော်ကဲအဲ့ဒါကြောင့်စူဇန်းမမြင်ရမှာခန္ဓာ၅ပါးကြားရမှာခန္ဓာ၅ပါးနားရမှာခန္ဓာ၅ပါးစားရမှာခန္ဓာ၅ပါးတွေ့ရမှာခန္ဓာ၅ပါးကြံစီရမှာခန္ဓာ၅ပါးနေတ္တတနေစီဝအနေစာဒုက္ခအနတ္တဒုက္ခသစ္စာနေတ္တတနေစာမြင့်ရှိတည်တတ်ခိုင်မြဲသောတတ္တဝါမျိုးမဟုတ်တဲ့ဉာဏ်မှာခန္ဓာ၅ပါးနေစီဝနေစာမြင့်ရှိတည်တတ်ခိုင်မြဲသောအတဲမျိုးမဟုတ်တဲ့ဉာဏ်မှာခန္ဓာ၅ပါးအနေစာမမြဲတဲ့ဉာဏ်မှာခန္ဓာ၅ပါးဒုက္ခသိရတဲ့ဉာဏ်မှာခန္ဓာ၅ပါးအနတ္တသုယပိုင်ဆိုင်အလိုအကျိုက်သောလိုက်ပါနိုင်ခြင်းမရှိတဲ့ဉာဏ်မှာခန္ဓာ၅ပါးဒုက္ခသစ္စာသိရတာအမှန်သိရကိုဆောင်တာအမှန်သိရကိုပေးတာအမှန်သိရအဆုမြဖြစ်သောတရားအမှန်အဲ့တော့ခင်ဗျားတို့ချမ်းသာတဲ့ဟာလားသိရတဲ့ဟာအဲ့ဒါလိုမြင်မယ်ဆိုရင်တော့သမုဒိယအတရားနိုင်မှာမလားမသာရဘူးဆိုရင်ကိလေသာငြိမ်းအေးပြီးတော့ကိလေသာခရနိဗ္ဗာန်လို့ပြောတဲ့နိရောဓသစ္စာကိုဆက်ရောက်ပြီးတော့မသွားဘူးလားဒါမှမဟုတ်ဆက်ရောက်ပြီးတော့သွားအောင်မေဃသစ္စာတရားနဲ့အဖန်ဖန်ထက်ထက်ရှုစင်ရင်ပွားများအားထုတ်ပေးကြပါနေရောညင်မှာဘယ်ခါမှပြည့်ရှုစင်ရင်ပွားများအားထုတ်ပေးကြပါလို့တိုက်တွန်းရင်းနဲ့တရားဏီကိုအဆုံးသတ်ကြအောင်ပေါ့အမိနာဓမ္မသဝနာပုံကြီးနာယေကုဟောကြားတဲ့တရားတန်ကိုနားကြခြင်းကြောင့်တုံမေသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်အတ္တဒိဋ္ဌိခန္ဓာ၅ပါးနိုင်အောင်နှစ်ပါးရဲ့ပုံမှာငါပဲသူပဲပုဂ္ဂိုလ်ပဲတတ္တဝါပဲလို့ဆွဲလန်းနေသည့်အတ္တဒိဋ္ဌိတရားစုတရားဥကြီးကိုဝိပဿနာဉာဏ်ဝုဒိနာဝိပဿနာဉာဏ်လက်နဲ့ဓာတ်တန်လျက်ဖြင့်ပဇဟထမတွေ့မကတကယ်ပြတ်အောင်ပေသခုတ်ထွင်သုတ်သင်ရှင်းလင်းနိုင်ကြပါစေကုန်သတည်း